လေးလိုင်းပေါ်မှာသောတာရှင်များအားလုံးပဲမင်္ဂလာပါရှင်။ Libra Su ရဲ့ Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးချင်တာကတော့ဆရာကြီးပီမိုးနင်းရေးသားထားတဲ့အကျိုးဆောင်ခြင်းဆိုတဲ့ခေါင်းစဉ်အောက်ကအကြောင်းအရာလေးတွေကိုတင်ဆက်ပေးချင်ပါတယ်ရှင်။အားလုံးပဲနားသောတာဆင်ပေးကြပါအောင်ရှင်။အကျိုးဆောင်ခြင်းကိုပိုင်ငွေရလန်းအလုပ်ကိုလုပ်ရနိုင်မိမိဤအလုပ်ဖြင့်လူအများတို့မှအကျိုးစီးပွားတစ်ခုခုဖြစ်ပါစေဟုသောစိတ်ကောင်းစေတနာနှင့်တစုံတရာကိုတကယ်အသုံးဝင်အောင်လုပ်တတ်ချေကလူဝတ္တရားကိုဆောင်ရွက်ခြင်းတမျိုးပင်ဖြစ်လျာအချင်းဤမဖြစ်နိုင်ပေ။အဖြစ်ဆုံးတစ်ပျက်စီးကိုပင်အထူးခံ၍အထူးကောင်းအောင်လုပ်တတ်ချေကအကျိုးစီးပွားဖြစ်ထွန်းနိုင်လေသည်။ကိုယ်ပိုင်ငွေရလန်းအလုပ်လုပ်ခြင်းကြောင့်ဝတ္တရားမကျေပွန်ပြက်ကွက်သည်ဟုမဆိုနိုင်။လူဝတ္တရားကိုဆောင်ရွက်ရ၌ကိုယ်တိုင်ဤစီးပွားရေးကိုလုံးလုံးစွန့်ပစ်ဖို့မလိုကိုယ်ပိုင်အလုပ်ကိုလုပ်ရခြင်းဖြင့်လူဝတ္တရားကြည်ပြောနိုင်၏လူဝတ္တရားကြည်ပေါ်နိုင်၏မိယထားကုမ္ပဏီသည်ကိုယ်ပိုင်စီးပွားချမ်းသာဖို့အလုပ်ကိုလုပ်ခြင်းဖြစ်၏သို့ဖြစ်၍ငွေကြေးမြောင်များစွာရ၏သို့တော်လည်းထိုအလုပ်ဖြင့်ပြည်သူများတို့အားကူးတန်းရောင်းဝယ်ရေးခရီးသွားလာခြင်းစသည်တို့၌အကျိုးဆောင်အလုပ်ကြီးလည်းဖြစ်သဖြင့်ထိုအလုပ်ကိုကောင်းနိုင်သမျှကောင်းစွာလုပ်ချေကထိုကုမ္ပဏီမှလူဘဝ၌လူများ၏အကျိုးကိုဆောင်ရင်းသည်ဟုသောမိမိ၏တာဝန်ဝတ္တရားကြည်ပြွန်သည်ဟုမှတ်ယူရ၏လူ၏တာဝန်ဝတ္တရားမှကိုယ်တိုင်နှင့်ကိုယ်ပိုင်သမီးများမိဘဆွေမျိုးတို့မှအစာပြုလျာကိုယ်ပိုင်လုပ်ပင်ဖြစ်စေကမူကောင်းနိုင်သမျှကောင်းအောင်လုပ်သည့်အခါဝတ္တရားကြည်ပြွန်သည်ဟုဆိုရလေသည်ဖွဲ့စားကုန်သည်တို့သည်လေသမားတို့၏အကျိုးကိုတစ်ဖက်တစ်လမ်းဆောင်၏နေစဉ်အသုံးဆောင်တို့ကိုရောင်းသောဈေးသည်သည်လေပြည်သူအများတို့၏အကျိုးကိုဆောင်၏သို့ဖြစ်လျာလူတော်ဝင်ဝတ္တရားဆိုင်ရာ၌ကိုယ်တိုင်နှင့်ကိုသားမယားကိုဆင်းရဲအောင်စွန့်၍ထားပြီးတပါးသူအကျိုးကိုသာဆောင်ရမည်မဆိုလိုပေသို့ဖြစ်လျာအများ၏အကျိုးစီးပွားနှင့်သက်ဆိုင်သောအလုပ်ဟုသမျှအရာဝယ်ဟုသမျှသည်တွင်ကျယ်၍ကောင်းသလောက်ငွေရလန်းမှန်နိုင်လေသည်အလုတ်ကိုမယုံမသားလုပ်ခြင်းမမှန်သောပစ္စည်းကိုရောင်းချခြင်းသည်ဝတ္တရားပြက်ကွက်ခြင်းမယုံသားခြင်းဖြစ်လျာညှင့်ရှည်စွာမတည်နိုင်ပျက်စီးဆုပ်ယုပ်တိမ်မြုပ်ပြောက်ွယ်ရမည်သာသည်ဘလို့အလုံးမျိုးမဆိုယုံသားမှန်ကန်စွာလုပ်ကတာဝန်ဝတ္တရားကိုဆောင်ရွက်ခြင်းပင်ဖြစ်လေသည်အကြောင်းမူကားလူများသည်တဦး၏အလုတ်ကိုတဦးဖြည့်ခြင်းဖြင့်ကျုံးနှင့်ကိုင်းပမာမှီတင်းအတံမွေးရလေသည်ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးသွားတာကတော့ဆရာကြီးပီမိုးနင်းရေးသားထားတဲ့အကျိုးဆောင်ခြင်းဆိုတဲ့ခေါင်းစဉ်အောက်ကအကြောင်းအရာလေးပဲဖြစ်ပါတယ်ရှင်။အဆုံးထိနာဆင်ပေးတဲ့ Libra Su ရဲ့သောတာရှင်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်။ Now Audiobook လေးဒီမှာပြန်ဆုံကြပါမယ်ရှင်။